မန္တလေးတိုင်းမရာပူရာမြို့နယ်ရွှေခဲရေစိုးထုတ်ဆက်ရုံစီမံကိန်းအနီးဆဲပေါမှုဖြစ်ပွားခဲ့ပြီးနောက်အေယာဝတီမြေကမ်းနားတာယူချူပေါမှုထိန်းသိမ်းနိုင်ခြင်းမရှိသေးဘဲအဲ့ဒီနီးနားမှာရှိတဲ့အနေအပိုင်းနေရာလူနေရပ်ကွက်တွေနဲ့ကျေးရွာအများအပြားရေဝင်နေမြို့လျက်ရှိကြောင်းသိရှိရပါတယ်ဇွန်လ19ရက်နေ့ညပိုင်းကရေစိုးထုတ်ဆက်ရုံစီမံကိန်းအတွင်းဂလိုင်းပေါက်ဖြစ်ကရေစိမ့်ပေါက်ဝင်ခဲ့ပြီးနောက်အေယာဝတီမြေတာယူချူပေါမှုဖြစ်ပွားခဲ့ကအနီးနားမှာရှိတဲ့ကျေးရွာအများအပြားရေကြီးနေမြို့မှုဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်တာယူချူပေါမှုကြောင့်လက်ရှိရေဝင်ရောက်နေတဲ့နေရာတွေဟာရခင်ကရေဝင်ရောက်မှုနဲ့ပါပြီးယခုကဲ့သို့နေအိမ်နေနေမြို့တီထီဖြစ်ပွားခဲ့ခြင်းမရှိကြောင်းဒေသခံများကပြောကြားခဲ့ပါတယ်လက်ရှိချိန်မှာအဆိုပါအေယာဝတီမြစ်တာယူပေါင်နေမှုကိုပြုပြင်ထိန်းသိမ်းမှုများလှုပ်ဆောင်နေစေဖြစ်ပြီးရေဝင်နေမြုပ်မှုတွေကြောင့်ကျေးရွာဒေသအတွင်းမှဒေသခံပြည်သူတွေကိုသက်ဆိုင်ရာရေဘေးလွတ်ရာကိုရွှေ့ပြောင်းပေးရရရှိကြောင်းလည်းသိရှိရပါတယ်။အဆိုပါအေယာဝတီမြစ်တာယူချိုးပေါက်တဲ့နေရာသို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်လာရောက်ကြည့်ရှုခဲ့ပြီးတာယူချိုးပေါက်မှုကိုပြင်ဆင်နိုင်ဖို့အတွက်၃ရက်ခန့်ကြာမြင့်မှာဖြစ်ပြီးတာယူချိုးပေါက်မှုပူလာပါကပုံမူချမြင့်နိုင်ကြောင်းပြောင်စုအစိုးရနှင့်တိုင်းဒေသကြီးအစိုးရအဖွဲ့တို့အနေနဲ့လှုပ်သင့်လှုပ်ထိုက်သားတွေအားလုံးကိုဆောင်ရွက်ပေးသွားမှာဖြစ်ကြောင်းဒေသခံပြည်သူများကိုလည်းရေပေးလွှာကိုရွှေ့ပြောင်းပေးရရှိကြောင်းပြောကြားခဲ့ပါတယ်။လက်ရှိမှာအဆိုပါ AR မြစ်တာယူချိုးပေါမှုဖြစ်ပွားရာနေရာကို NL ရှိနေရာဖြစ်သတ်မှတ်ထားပြီးသက်ဆိုင်ရာမှအများပြည်သူဝင်ရောက်မှုမရှိစေရန်ပိတ်ထားလိုက်ပြီးပြုပြင်ထိန်းသိမ်းမှုများလှုပ်ဆောင်နေစေဖြစ်တယ်လို့သိရှိရပါတယ်။